ချိန်ကာလ10မိနစ်တိုင်းမှာကဘာပေါ်ကအမျိုးသမီးတဦးဟာတည်ဆုံနေရတယ်လို့ကုလသမဂ္ဂရဲ့လေလာမှုကဆိုပါတယ်။အမျိုးသမီးတွေဟာလက်ရှိအတူပေါင်းသင်းဆက်ဆံနေတဲ့အမျိုးသားတွေဒါမှမဟုတ်အတူပေါင်းသင်းနေထိုင်ခဲ့သူအမျိုးသားတွေရဲ့တပ်ဖြတ်မှုကြောင့်လည်းဒီကဘာလုံးအတိုင်းအတာနဲ့နေ့စဉ်တရာကျော်တည်ဆုံနေရတယ်လို့ကုလသမဂ္ဂရဲ့အမျိုးသမီးဆိုင်ရာအချက်အလက်တွေမှာဖော်ပြထားတာပါ။ဒါကြောင့်လဲနှစ်စဉ်နိုဝင်ဘာလ25ရက်နေ့ကိုနိုင်ငံတကာအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေးနေ့အဖြစ်ကုလသမဂ္ဂကသတ်မှတ်ခဲ့ပါတယ်ဒီလိုကဘာလုံးဆိုင်ရာနေ့တစ်နေ့အဖြစ်အမျိုးသမီးတွေအတွက်ဘာကြောင့်အလေးထားသတ်မှတ်ပေးခဲ့ရလဲဆိုတာကတော့လူအခွင့်ရေးချိုးဖောက်ခံရမှုအချက်အလက်တွေကိုကြည့်တဲ့အခါထိတ်လန့်စရာကောင်းလောက်အောင်အမျိုးသမီးနဲ့မိန်းကလေးငယ်တွေရဲ့အခွင့်အရေးချိုးဖောက်ခံရမှုတွေကအများဆုံးပါဝင်နေတာကိုတွေ့ရတဲ့အချက်ကအဓိကအကြောင်းအရာတစ်ခုဖြစ်ပါတယ်။နိုင်ငံတကာအတိုင်းအတာအရအမျိုးသမီး3ယောက်မှာ2ယောက်ဟာကိုနဲ့အတူနေအမျိုးသားရဲ့အကြမ်းဖက်မှုအတူနေအမျိုးသားမဟုတ်သူတခြားအမျိုးသားတွေရဲ့လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုစတဲ့တစ်ခုမဟုတ်တစ်ခုဒါမှမဟုတ်နှစ်ခုစလုံးကိုသူတို့ရဲ့ဘဝသက်တမ်းမှာကြုံတွေ့ကြရတယ်လို့လေလာမှုတွေကပြောဆိုထားတာပါ။ဒါကြောင့်ကမ္ဘာအမျိုးသမီးလူဦးရေရဲ့ခန့်မှန်းခြေ936တန်းဟာအမျိုးသားတွေရဲ့အကြမ်းဖက်ခံရမှုတွေကိုကြုံတွေ့ကြရတာဖြစ်ပါတယ်။ဒီလိုအကြမ်းဖက်မှုတွေလိမ်ပိုင်းဆိုင်ရာစော်ကားမှုတွေတွေ့ရပြီးတဲ့နောက်စိတ်ကြဝေဒနာခံစားရတာပူပင်တော့ကကြောင်းကြမှုတွေဖြစ်လာရတာမျော်လင့်မထားတဲ့ကိုယ်ဝန်ဆောင်ရမှုတွေရှိလာတာလိမ်ဆက်ဆံမှုကတဆင့်ကူးဆက်ရောဂါတွေရလာတာတွေကိုလည်းကြုံတွေ့လာကြရပါတယ်။အမျိုးသမီးတွေအပေါ်အကြမ်းဖက်မှုကျူးလွန်သူတွေထဲမှာခင်မွန်းဖြစ်သူဒါမှမဟုတ်အတူနေအမျိုးသားရဲ့အကြမ်းဖက်မှုတွေကအများဆုံးတွေ့ရတယ်လို့ဆိုပါတယ်။အသက်15နှစ်အထက်အမျိုးသမီးတွေရဲ့လေးပုံတစ်ပုံကျော်ဟာဒီအကြမ်းဖက်မှုတွေကိုရင်ဆိုင်ချရတယ်လို့အချက်အလက်တွေကဖော်ပြထားတာပါ။ဒါအပြင်အမျိုးသမီးတွေရဲ့အခွင့်အရေးချိုးဖောက်ခံရမှုနှီးမျိုးစုံနဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအကြမ်းဖက်ခံရမှုအဓိကအကြောင်းထဲမှာအတူနေအမျိုးသားတွေရဲ့အကြမ်းဖက်မှုတွေအပြင်လူကုန်ကူးမှုတွေအတင်းအဓမ္မလက်ထပ်ခိုင်းတာတွေအသက်မပြည့်ပဲအိမ်တော်ပြုတ်ခိုင်းတာတွေလမ်းတွေပေါ်မှာနဲ့အွန်လိုင်းပေါ်မှာလိမ်ပိုင်းဆိုင်ရာစော်ကားမှုပြုတာတွေလည်းပါဝင်ပါတယ်။အမျိုးသမီးတွေအတွက်ကျန်းမာရေးဆိုင်ရာအခွင့်အရေးတွေပြည့်ပြည့်ဝဝမရရှိတာကန့်သတ်ခံထားရတာတွေကလည်းအသက်အန္တရာယ်ကြုံတွေ့ကြရတာပါ။ဒါကြောင့်ပြီးခဲ့တဲ့2023ခုနှစ်အတွင်းတစ်နှစ်ကိုကမ္ဘာပေါ်ကအမျိုးသမီး800လောက်ဟာကိုယ်ဝန်ဆောင်ချိန်နဲ့တာဖွားချိန်တွေမှာတည်ဆုံနေကြရတယ်လို့ကမ္ဘာကျန်းမာရေးအဖွဲ့ကြီး WHO ကလေလာပြောဆိုထားပါတယ်။ဒါအပြင်အမျိုးသမီးပေါင်းသန်း290ဟာခင်မီတရီတားစီတွေတောက်သုံးနိုင်ခွင့်ရှိမနေဘူးလို့လဲဆိုပါတယ်အမျိုးသားအမျိုးသမီးဓာတ်လူအခွင့်အရေးတွေမရှိတာကလည်းအခုချိန်ထိကမ္ဘာနိုင်ငံတော်တော်များများမှာရှိနေသေးပါပဲအထူးသဖြင့်ဆီးရီးယားအာဖဂန်နစ္စတန်ယီမန်နဲ့ပါကစ္စတန်နိုင်ငံတွေဟာအမျိုးသမီးအခွင့်အရေးအနည်းပါးဆုံးနဲ့အဆိုးပါးဆုံးနိုင်ငံတွေလို့လေလာမှုတွေကဖော်ပြတာပါအမျိုးသမီးအခွင့်အရေးအပြည့်အဝဆုံးနဲ့အမျိုးသားအမျိုးသမီးအခွင့်အရေးတန်းတူညီမျှမှုအရှိဆုံးနိုင်ငံတွေကတော့ Iceland, Denmark, Norway, Finland, Sweden,Germany, Lithuania, Belgium, Switzerland နဲ့ Luxembourg တို့ဖြစ်ကြတယ်လို့ Forbes စီးပွားရေး Magazine Internet ဆာမျက်နှာမှာဖော်ပြထားပါရှင်။